နေ့စဉ်ဘဝမှာအများအသုံးများတဲ့အင်္ဂလိပ်စကားစုများ Like father, like son. အဖေအတူသားမယ် Like father, like son. အဖေအတူသားမယ် Don't dig your own grave. ကိုတေတွင်းကိုမတူးနဲ့ Don't dig your own grave. ကိုတေတွင်းကိုမတူးနဲ့ This is to say ပြောရမယ်ဆိုရင်တော့ This is to say ပြောရမယ်ဆိုရင်တော့ You got a minute? အချိန်နည်းနည်းအားလား You got a minute? အချိန်နည်းနည်းအားလား It goes without saying အထူးပြောနေစရာမလိုပါဘူး It goes without saying အထူးပြောနေစရာမလိုပါဘူး Don't give me that ငါ့ကိုအဲ့ဒါလာမပေးနဲ့ Don't give me that ငါ့ကိုအဲ့ဒါလာမပေးနဲ့ Do you mind if I button ဝင်ပြောရင်စိတ်မရှိနဲ့ Do you mind if I button ဝင်ပြောရင်စိတ်မရှိနဲ့ What line are you in မင်းပါစီးပွားရေးလို့လဲ What line are you in မင်းပါစီးပွားရေးလို့လဲ That's not the way to do it ဒီလိုမလုပ်ရဘူး That's not the way to do it ဒီလိုမလုပ်ရဘူး Can it be shown သက်သေပြနိုင်လား Can it be shown သက်သေပြနိုင်လား A little bird told me သိနေလဲလေ A little bird told me သိနေလဲလေ I don't care for myself ငါအထွန်းငါမပူဘူး I don't care for myself ငါအထွန်းငါမပူဘူး It's nothing to do with you မင်းနဲ့ဘာမှမဆိုင်ဘူး It's nothing to do with you မင်းနဲ့ဘာမှမဆိုင်ဘူး Can I make a bargain ဈေးစစ်လို့ရမလား Can I make a bargain ဈေးစစ်လို့ရမလား Never say never again စကားအကုန်မပြောနဲ့ Never say never again စကားအကုန်မပြောနဲ့ How is where the heart is စိတ်လက်ပြောနေရကိုထားနေပဲ How is where the heart is စိတ်လက်ပြောနေရကိုထားနေပဲ You are very curious မင်းအရန်ဆက်စုတာပဲ You are very curious မင်းအရန်ဆက်စုတာပဲ It'll go down in history သမိုင်းမှာကျန်ခဲ့လိမ့်မယ် It'll go down in history သမိုင်းမှာကျန်ခဲ့လိမ့်မယ် Few and far between ရှားမှရှားပါပဲ Few and far between ရှားမှရှားပါပဲ I don't stand on your tongue ငါတိမခံနိုင်တော့ဘူး I don't stand on your tongue ငါတိမခံနိုင်တော့ဘူး Mind your own business ကိုအလုပ်ကိုလုပ်ပါ Mind your own business ကိုအလုပ်ကိုလုပ်ပါ It's not your business ပါမင်းအလုပ်မပါဘူးကွာ It's not your business ပါမင်းအလုပ်မပါဘူးကွာ Don't do like that ဒီလိုမလုပ်နဲ့ Don't do like that ဒီလိုမလုပ်နဲ့ Don't talk like that ဒီလိုမပြောနဲ့ Don't talk like that ဒီလိုမပြောနဲ့ I'm rather tied up ငါမှာလုပ်စရာလေးတော်တော်ကိုများနေပါတယ် I'm rather tied up ငါမှာလုပ်စရာလေးတော်တော်ကိုများနေပါတယ် What a laughing stock ရဲစရာကောင်းလိုက်တဲ့အကောင် What a laughing stock ရဲစရာကောင်းလိုက်တဲ့အကောင် What a shameless fellow What a shameless quay အရှက်မရှိလိုက်တဲ့အကောင် What a shameless fellow What a shameless quay အရှက်မရှိလိုက်တဲ့အကောင် We're not on speaking terms ငါတို့မခေါ်ကြဘူးစကားမပြောကြဘူး We're not on speaking terms ငါတို့မခေါ်ကြဘူးစကားမပြောကြဘူး I'm getting tired of it I'm sick of this I'm fed up with it စိတ်ပြက်စိတ်ကုန်လာပြီ I'm getting tired of it I'm sick of this I'm fed up with it စိတ်ပြက်စိတ်ကုန်လာပြီ That would be better ဒါဆိုရင်ပိုကောင်းမယ် That would be better ဒါဆိုရင်ပိုကောင်းမယ် You are very childish မင်းတွေ့ကလေးစံတာမယ် You are very childish မင်းတွေ့ကလေးစံတာမယ် What a forgetful creature I am ငါဟာတော်တော်ကိုမေ့တတ်တဲ့အကောင်ပဲ What a forgetful creature I am ငါဟာတော်တော်ကိုမေ့တတ်တဲ့အကောင်ပဲ Oh how forgetful I am ငါညွယ်နော်မေ့တတ်လိုက်တာ Oh how forgetful I am ငါညွယ်နော်မေ့တတ်လိုက်တာ What a fussy fellow ပြာကြီးပြာရာနှွင်လိုက်တဲ့အကောင် What a fussy fellow ပြာကြီးပြာရာနှွင်လိုက်တဲ့အကောင် How clumsy you are ပုံပြက်ပန်းပြက်ကိုယိုဂါယာဖြစ်နေလိုက်တာ How clumsy you are ပုံပြက်ပန်းပြက်ကိုယိုဂါယာဖြစ်နေလိုက်တာ Do it before you forget မမေ့ခင်လုတ်လိုက်အောင် Do it before you forget မမေ့ခင်လုတ်လိုက်အောင် Please call a spade a spade အရှိကိုအရှိအတိုင်းပြောင်းဖွင့်ပြောပါ Please call a spade a spade အရှိကိုအရှိအတိုင်းပြောင်းဖွင့်ပြောပါ Lest you should forget it မင်းမေ့သွားမှာဆိုလို့ Lest you should forget it မင်းမေ့သွားမှာဆိုလို့ It's just that I can't afford ငါမတက်နိုင်လို့ပါကွာ It's just that I can't afford ငါမတက်နိုင်လို့ပါကွာ I haven't time to do it အဲ့ဒါလုပ်ဖို့ငါမှာအရှိမရှိဘူး I haven't time to do it အဲ့ဒါလုပ်ဖို့ငါမှာအရှိမရှိဘူး You really were taking liberties
မင်းဟာတကယ်ကိုကဲလွန်အားကြီးလေ You really were taking liberties မင်းဟာတကယ်ကိုကဲလွန်အားကြီးလေ What do you take me for မင်းငါ့ကိုဘာအောင်မေလို့လဲ What do you take me for မင်းငါ့ကိုဘာအောင်မေလို့လဲ Don't gossip about other သူများအတင်းမပြောနဲ့ Don't gossip about other သူများအတင်းမပြောနဲ့ There's nothing to be afraid ဘာမှကြောက်စရာမလိုဘူး There's nothing to be afraid ဘာမှကြောက်စရာမလိုဘူး I can't bear to do so ငါဒီလိုမလုပ်ရဲဘူး I can't bear to do so ငါဒီလိုမလုပ်ရဲဘူး It's the chance of a lifetime ဒါဟာတစ်ဆက်မှတစ်ခါရတဲ့အခွင့်အရေးပဲ It's the chance of a lifetime ဒါဟာတစ်ဆက်မှတစ်ခါရတဲ့အခွင့်အရေးပဲ Do it any means ဘယ်နည်းနဲ့မဆိုဒါကိုလုပ်ပါ Do it any means ဘယ်နည်းနဲ့မဆိုဒါကိုလုပ်ပါ I didn't bargain for such trouble ဒီလိုဒုက္ခမျိုးကြုံမယ်လို့မထင်ခဲ့ဘူး I didn't bargain for such trouble ဒီလိုဒုက္ခမျိုးကြုံမယ်လို့မထင်ခဲ့ဘူး ဟုတ်ကဲ့ပါဗျာဗီဒီယိုတွေအသစ်တင်တိုင်းသိဖို့ channel ကိုလည်း subscribe လုပ်ထားဖို့ကိုလည်းမမေ့ကြနဲ့ဦးเนาะ